Okay ကျွန်တော်ဒီမှာ if s နဲ့ပတ်သက်ပြီးကျွန်တော်နည်းနည်း advanced file လေးထပ်သွားမယ်ပေါ့နော်ဟုတ်ပြီကျွန်တော်ပထမရေးပြခဲ့တဲ့ program လိုပဲယောက်ျားလေးတစ်ယောက်မိန်းကလေးတစ်ယောက်ပါမယ်အရက်ဝယ်ရမယ်ယောက်ျားလေးဆို16နှစ်ပြည့်မှဝယ်ရမယ်မိန်းကလေးဆိုရင်အသက်22နှစ်ပြည့်မှဝယ်ရမယ်ပုံစံမျိုးပေါ့နော်ဟုတ်ပြီအခုကျွန်တော်တို့ဒီဘက်ဥစ္စာပဲကျွန်တော် copy ထပ်လုပ်လိုက်မယ်ဒီနာပေါ်ပိုင်းလေးကို copy နောက်တစ်မျိုးရေးနေပေါ့နော်ဟုတ်ပြီကျွန်တော်စစစ်မယ်ယောက်ျားလေးကို if နော်ဒီကတကြောင်းချင်းစစ်မယ် if အသက်ဒီနော်16နဲ့လည်းညီရမယ်16ထက်လည်းညီရဟုတ်ပြီနော်ဟုတ်ပြီနောက်ထပ် if တစ်လုံးနဲ့ထပ်စစ်မယ်ဒါဘာကိုရည်ညွှန်းလဲဆိုရင်ကျွန်တော်တို့ဓာတ်အပြင်ဆိုတဲ့ပုံစံမျိုးအသက်ဒီ16နဲ့ညီရမယ်ပြင် gender အမျိုးအစားဒီဘာနဲ့ညီရအောင်လဲမေးနဲ့လည်းညီရအောင်နော်မေးနဲ့လည်းညီရအောင်မယ်ဟုတ်ပြီနော်ဒါယောက်ျားလေးကိုစစ်လိုက်တာအဲဆိုရင် print okay ဒီကမှပြရပေါ့နော် okay ပဲထားလိုက်ပါရှင်းနေ okay ဟုတ်ပြီနောက်မိန်းကလေးကိုစစ်မယ် fit နော် fit အသက်ဒီ22နှစ်လည်းညီရမယ်22နှစ်ထက်လည်းကြီးရမယ်ဒီမှာကျတော့ if ကိုထပ်သုံးမယ် fit မသုံးတော့ဒီ fit ထဲကကောင်မှထပ်စစ်မှာ if ဒါအပြင်ဆိုပြီးတော့ gender အမျိုးအစားgender အမျိုးအစားသည် female ဖြစ်ရမယ်အဲဆိုရင် print okay take care ပေါ့ take care ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် okay နော်ဟုတ်ပြီအောက်မှာကျွန်တော်တို့နောက်ဆုံး s နဲ့အဆုံးသတ်မယ် s အဲ့လိုမမော်ရင် print go home show me home okay ဒီ program လေးကိုနားလည်မယ်ထင်တယ်ဒီမှာ space bar ဒီလိုနောက်ထပ် if condition မှာ if condition ထပ်စစ်တယ်ဆိုတာဒါအပြင်ပေါ့နော် session နဲ့ညီရမယ့်အပြင်ဆိုပြီးတော့နောက်တစ်ကြောင်းရှင်းတဲ့ပုံစံလေးရေးလိုက်တာပေါ့နော်ဟော and နဲ့မဆက်ဘဲနဲ့ဒီလိုမျိုးပုံစံရေးလိုက်တာပေါ့နော်ဒီလိုမျိုးရေးရင်မှားသွားနိုင်တယ်နော်ဒါက condition loop outside ထွက်သွားနိုင်တယ်နော်အဲ့တော့ဒီလိုလေးရေးပြရမယ်ဒီ condition တစုတစည်းတဲ့ဒါတစ်ခု okay နော်ဟုတ်ပြီကျွန်တော်တို့ program လေး run ကြည့်ရအောင်မှန်လားမမှန်လားဆိုတာ run ဟုတ်ပြီကျွန်တော်အသက်တောင်းတယ်18ယောက်ျားလေးရင်စစ်မယ်မေး okay ဟုတ်ပြီဒါက condition အမှန်ပေါ့နော် condition အမှားစစ်ကြည့်မယ်19မေးကိုဟုတ်ပြီထပ်စစ်မယ်ဒီခေါက်မိန်းကလေးကိုစစ်မယ်22ဟုတ်ပြီ female oh sorry ဟာတတိ22 female okay ဒီနားမှာတခုမှနေရကျွန်တော်ဒီ female နဲ့ညီရမယ်ဟုတ်ပြီ okay ဟုတ်ပြီကျွန်တော် error လေးစစ်ကြည့်အောင်နော်ဟုတ်ပြီခဏလေးပါ okay ကျွန်တော်ဒီမှာ fit ဖြစ်ဒီမှာအမှန်တကယ်တော့ if ဖြစ်ရမှာနော်ကျွန်တော်ခုန fit ဆိုပြီးဖြစ်သွားတယ်ဟုတ်ပြီဒီမှာ if ရေးပေးရမယ်နော်အဲ့တော့ကျွန်တော် run ကြည့်မယ်မိန်းကလေး condition ကိုဆက်စစ်မယ်22female take care နော်ဝယ်လို့တော့ရရဲဒါမှ view site ပါမိန်းကလေးအသက်19 female go home okay နော်အားလုံးနားလည်မယ်ထင်ပါတယ်